အလုံးမဲမင်္ဂလာပါရှင် Story Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့ဆယ်ကြိမ်သီးခန်းငွေတုံးဖြစ်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။ရှေးလွန်နေပြီးတဲ့အခါကကုံမြင်ဒေသမှာရှိတဲ့ကြေးရွာတရွာမှာတောင်သူရသမားလင်မယားရှိကြတယ်။သူတို့ဟာချမ်းသာကြွယ်ဝမှုမရှိပေမဲ့စိတ်တော်သာဖြူစင်ဖြောင့်မတ်တဲ့သူတွေပေါ့။ဒါဖြင့်လင်ကလည်းလင့်ဝဲမယားကလည်းမယားဝဲကြည်အောင်လို့စောင့်ထင်းကြတယ်။ထိုလင်မယားရဲ့စိတ်ကောင်းရှိမှုအကျင့်သီလကောင်းမှုကိုကိုဆောင်နတ်ထံကနဲ့ရွာဆောင်နတ်ထံကိုရောက်သွားတယ်။ရွာဆောင်နတ်ကလည်းအဲ့ဒီသတင်းကောင်းကိုနေဆောင်နတ်ထံကိုပို့ပေးပြန်တယ်။နောက်ဆုံးအဲ့ဒီလင်မယားရဲ့မွှေးပြန့်တဲ့သီလရနံကနတ်ပြည်ကိုရောက်ရှိသွားခဲ့တယ်။နတ်တို့ရဲ့အရှင်တကြမင်းကလည်းအဲ့ဒီတည်းမှန်မမှန်စုံစမ်းမှုအတွက်လူပီကိုစဉ်သက်လာတာပေါ့အလွန်လှပါတဲ့လူလင်ပြိုအသွင်သူ့ကိုသူဖန်ဆင်းလိုက်တယ်တီလာရနံတင်းပြက်နေတဲ့လင်မယားအိမ်ကိုလင်မရှိခိုင်မှာသွားရောက်ခဲ့တယ်တီလာရနံတင်းပြက်နေအိမ်ရှင်မကလည်းဖျားသစ်ကိုထုတ်ခင်းပြီးလက်ဖက်ကွန်စီလိုနဲ့ဧည့်ခံတာပေါ့ထိုအခါချောမော့လှပါတဲ့ဧည့်သည်လူလင်ပြိုကလည်းမကောင်းသောစကားနဲ့ကျုံလာတာကတော့နှမကိုအလိုရှိလိုပါပဲနှမရဲ့လင်သားမရှိခိုက်ကျုံနောက်ကိုလိုက်ခဲ့ပါလို့စတင်လိုက်တယ်မယားဖြစ်သူကအမောင်ငါဟာငါလင်ကလွယ်လို့ဘဲယောက်ျားကိုမှမခင်မင်ဘူးလင်ရှိမယားကိုပြစ်မှားတာဟာအလွန်အပြစ်ကြီးရဲ့ဒီစကားကိုဆက်မပြောပါနဲ့လို့တာမြင်တာပေါ့ဒါပေမဲ့လူလင်ကတော့လက်မလျှော့ပဲကျုံနဲ့သာလိုက်ခဲ့ရင်ချေမွေးမီမလောင်လက်မွေးမီမလောင်ထားမှာပါလို့ပြောပြန်နေမယားဖြစ်သူကကျုံခြေလက်တွေကအလုတ်လုတ်ဖို့ပါလာတာပဲအလုတ်လုတ်ရမှာပေါ့လို့ပြန်ပြောတာပေါ့လူလင်ပြူကလည်းအမိစင်စင်ရဲရဲနေရတာအခုလိုမျိုးမကြည့်ရလို့ပါလို့ပြောပြန်နေထိုအခါအိမ်ရှင်မလုတ်သူကတယောပြုံပြုံပြီးအမောင်ကကျုပ်တို့ကိုစင်းရဲတယ်ထင်သလားအမှန်ကကျုပ်တို့ဟာချမ်းသာတယ်ကြွယ်ဝတယ်နားလည်ရင်လားလို့ပြန်ပြောခဲ့တယ်။ဒီတော့လူလင်ပြူကကြုံမြင်တာဖြင့်တဲကုတ်ကလေးပဲရှိပါကလား။အမိမာလဲရွှေငွေဝတ်တစားတွေမမြင်မိပါဘူး။အိမ်သားမာလဲလဲနွားမြင်းတိုးစိတ်ကြဝတ်ဘာမှမရှိပါဘူး။ဇပတ်ကြီးဇပတ်တုတ်တောင်မမြင်ရဘူးလို့ပြန်ပြောတယ်။အိမ်ရှင်မာကလည်းအဲ့ဒီလိုဘာမဟုတ်တဲ့ပစ္စည်းတွေကိုအသာထားပါကျုပ်တို့မှာချမ်းသာကြွယ်ဝတာကကိုကျင့်တရားကောင်းမှုတွေစိတ်ကောင်းစည်တနာကောင်းရှိမှုတွေကိုပြောတာအဲ့ဒါတွေကိုရွှေနဲ့မလဲနိုင်ဘူးကျွဲနွားတွေနဲ့အစားထုတ်လို့မရဘူးလို့ပြန်ပြောတယ်ဒီတော့လူလင်းလည်းလက်လျှော့ပြီးပြန်သွားခဲ့ရတယ်ဒါပေမဲ့သူဟာနောက်တနည်းကြံဖို့အတွက်ရက်အနေငယ်မှတကြော့ပြန်လာခဲ့တယ်ဒီတစ်ချိန်မှာတော့အိမ်မှာအိမ်ရှင်ယောက်ျားရှိနေခဲ့တယ်သူကလူလင်ကိုလှိုက်လဲဝမ်းသာစွာနဲ့ကြိုဆိုတာပေါ့လူလင်ကခရီးဆက်ဖို့အချိန်လင့်နေတာကြောင့်တညာတာတဲကိုခွင့်ပြုဖို့တောင်းပန်ခဲ့တယ်ထိုအခါဇနီးဖြစ်သူကလင်ယောက်ျားကို꽌ရာတောင်းရှိရာကိုခေါ်သွားပြီးသူကိုလာရောက်ဖျားယောင်ဖို့သူမှာဤသူဖြစ်၍လက်မခံသင့်ကြောင်းကန့်ကွက်တာပေါ့ဒါပေမဲ့လင်ဖြစ်သူကတော့စိတ်စည်စနာဖြူစင်တာကြောင့်လူလင်ကိုတဲကိုခွင့်ပြုရုံသာမကအစာအစာတွေကိုပါကျွေးမွေးလိုက်တယ်ဒီလိုနဲ့တပြေးပြေးညနဲ့လာပြီးအဲ့ရဝင်ချိန်ကိုရောက်လာတဲ့အခါမှာတော့ဧည့်သည်ကဘွေဖောက်ပြီးအကိုကျွန်တော်တယောက်တည်းမအိပ်ရဲလို့အိမ်ရှင်မတယောက်တည်းမအိပ်ပြစေနဲ့လို့ခွင့်တောင်းခဲ့တယ်အိမ်ရှင်ယောက်ျားကလည်းရပါတယ်လေအခန်းထဲမှာငါတို့နဲ့အတူအိပ်တာပေါ့လို့ဆိုပြီးဧည့်သည်ကိုအခန်းထဲကိုခေါ်သွင်းလာကသူနဲ့တထောင်အကွာမှာနေရာချထားပေးခဲ့တယ်ဒါပေမဲ့ဧည့်သည်ကဒီလောက်နဲ့မအိပ်ရသေးဘူးတဲ့ကျွန်တော်ကိုတနာရင်အခုတို့လင်မယားကြမှာအိတ်ခွင့်ပြုပါလို့ခွင့်တောင်းခဲ့တယ်။မိသည့်လူမျိုးမိသည့်အစဉ်အတန်းမှယောက်ျားပင်ဖြစ်စေမယားတီကဓာကြည့်သမားတွေသာများတယ်။အခုအိမ်ရှင်ယောက်ျားကတော့ဧည့်သည်ကိုစေတနာထားပြီးစိတ်ကောင်းရှိသူဖြစ်တာကြောင့်ခွင့်ပြုပေးလိုက်တယ်။ဒါပေမဲ့ဧည့်သည်ကအငြိမ်မနေဘူး။မောင်ကြီးမဲကြီးလင်မယားနှစ်ယောက်ကျဲကိုဝင်ပြီးတော့အိတ်ဆက်ရတာကိုအခွင့်ကောင်းယူပြီးသူ့ဘေးမှာရှိတဲ့အင်ရှင်မကိုမြှူပြီးတော့လက်စော့ချေစော့လုပ်တယ်။အင်ရှင်ယောက်ျားကမျက်စိနဲ့မမြင်ရပေမဲ့အတန်ကြာတော့ဒေါသထွက်လာတာပေါ့။သူ့မယားကိုတစ်ချိန်လာရောက်ဖျားယောင်ယုံမကဘူး။
အခုလည်းအင်းရှင်ရဲ့စေတနာကိုအလွဲသုံးစားလုပ်နေပြန်ပြီ။ဒါကြောင့်လိုရမယ်ရာအိယာအောက်ထိုးထားတဲ့ဒုံနဲ့ထရရင်ကောင်းမလားလို့စိတ်ကူးမိရဲ့။ဒါပေမဲ့အဲ့ဒီစိတ်ကူးကိုဆယ်ကတီးခံရင်ငွေဖြစ်အခ20တီးခံရင်ရွှေဖြစ်တယ်ဆိုတော့ဆုံးမတန်တစ်ခုကခြေဖြတ်ခဲ့တယ်။တီးခံခြင်းတရားဤမြင့်မြတ်မှုကိုတင်စားထားတဲ့ဆုံးမစကားကိုတတိယသွားတာကြောင့်မရိုက်ဖြစ်တော့ဘူး။ဧည့်သည်လည်းဒုံးနဲ့အရိုက်မခံရတဲ့အခါအဆုံးစုံထိအတင်ရဲပြီးတောင်းကျန်လာတယ်။အင်းရှင်ယောက်ျားလည်းဓားကိုကင်မိပြီးမှဆယ်ကတီးခံရင်ငွေဖြစ်အခ20တီးခံရင်ရွှေဖြစ်တယ်ဆိုတဲ့ဆုံးမစကားကိုတတိယရာကြောင့်ဓားနဲ့ထားမခုတ်ဖြစ်ခဲ့ဘူး။ဒါပေမဲ့လေဒေါသဖြစ်လွန်တာကြောင့်အသားတွေတစက်စက်သုံးနေခဲ့တယ်။ဒီလိုနဲ့သတိနဲ့ထိန်းချုပ်ရင်မှေးကနဲ့အိပ်ပျော်သွားပြီးသတိရလို့မျက်လုံးဖွင့်ကြည့်တဲ့အခါမှာတော့မိုးစစ်စင်လေးနေပြီ။အင်ရှင်မာကယမန်နေကြကဖြစ်ပျက်တွေကိုလုံးဝမသိဘူး။ပြူမြဲထုံစံတိုင်းစော့စော့ထချက်ပြုတ်လောက်ကိုင်းနေတာပေါ့။ခင်မွန်းဖြစ်သူတောင်ရမစင်းမီအစာပြေစားဖို့နဲ့ခရီးသည်ဧည့်သည်အတွက်ပါအသင့်ဖြစ်နေခဲ့ပြီ။အင်းရှင်ယောက်ျားလည်းမျက်နှာတပီးတဲ့နောက်အခန်းထဲကိုဝင်ပြီးအမောင်ထထအခားရည်နဲ့ကင်မောင်ကျော်နဲ့ထမင်းစားကြမယ်။နေမပူခင်ခရီးဆက်ရမယ်လို့ဆိုပြီးအတန်ပြစ်နှုတ်ခဲ့တယ်။ဒါပေမဲ့ဧည့်သည်ကမလုပ်တာကြောင့်လက်နဲ့ပုံနှိုးလိုက်တယ်။ထို့အခါလူတယောက်ကိုပုတ်ခတ်ရသလိုမဟုတ်တာနဲ့တင်ငါမကင်းဖြစ်သွားပြီးရှင်မရေမီးထွန်းပြီးတော့ယူခဲ့စမ်းမလို့ခေါ်လိုက်တယ်။အင်းရှင်မလည်းချက်ချင်းရောက်လာတာပေါ့။ကောင်းမီချုံပြီးအိပ်ပျော်နေတဲ့ဧည့်သည်ရဲ့ဆောင်ကိုဆွဲခွာလိုက်တယ်။မီးရောင်အောင်မှတီလာရက်နဲ့တင်းပြန်တဲ့လင်မယားတို့မြင်လိုက်ရတဲ့အရာကတော့လူမဟုတ်ပဲလူအရွယ်ရှိတဲ့ရွှေတုံးကြီးဖြစ်နေပါတော့တဲ့ကွယ်။အခုတင်ဆက်ပေးမှာကတော့ငိမ့်ချက်မှုရဲ့ရာလတ်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။ဟိုးရှိရှိတုံးကဝေဟင်မှာကြက်စားပြော်ပါကြတဲ့ငှက်တွေကတဦးနဲ့တဦးချစ်ချစ်ခင်ခင်ပေါင်းတဲ့နေထိုင်လေးမရှိကြဘူး။တကောင်နဲ့တကောင်အသေးအတန်အပြိုင်ဆိုင်တွေများပြီးရန်ဆောင်နေကြတယ်။မလောက်လေးမလောက်စားဖြစ်တဲ့နှံပြီးဆုံးငှက်ကလည်းလင်းယုံငှက်ကိုတွေ့ရင်ငါကပိုတော်တယ်ကွ။ငါလောက်တော်တဲ့ငှက်မရှိဘူး။ငှက်တကာငှက်ထင်းမှာငါကအတော်ဆုံးပဲဟေလို့ထပြီးအော်တတ်တယ်။အပုတ်အပွားကိုမှားစားတဲ့အပုတ်ကောင်းလို့တတ်မှတ်ထားတဲ့လင်းသားငှက်ကလည်းငါကအမြင့်ဆုံးပြန်တန်းနိုင်နေသူရိန်နေမင်းကြီးနဲ့အနီးဆုံးနေရတဲ့သူဖြစ်လို့အမျက်ဆုံးဖြစ်တယ်လို့အမှတ်ယူတတ်သေးတယ်။အဲဒီလိုပဲဘဲငှက်ကပဲဖြစ်ဖြစ်သူသားတည်တယ်သူသားတတ်တယ်သူသားတော်တယ်သူသားလှတယ်သူသားအစွမ်းထက်တယ်သူသားအမျက်ဆုံးဖြစ်တယ်ဆိုပြီးရှိသမျှအစွမ်းစားလေးကိုဖြစ်ညစ်ပြီးတော့အမက်ယူနေကြတဲ့သူတွေဖြစ်နေတော့တကောင်နဲ့တကောင်ဘလို့လုတ်တဲကြမှာလဲတကောင်နဲ့တကောင်မြင်နာတွေ့တာနဲ့ရန်သူလို့သတ်မှတ်ပြီးထိုးကြကြိတ်ကြအော်ကြဟစ်ကြနဲ့တိုက်ခိုက်ကြတာပဲတဲ့အဲ့ဒီလိုရန်လိုနေကြတော့ဘာဖြစ်လာသလဲဆိုတော့သူတို့ရဲ့စကြက်တွေကပိုပြီးကျင်းမြောင်သွားတာပေါ့ဒီနေ့တော့ခါငှက်တကောင်ဟာတစ်ပင်တစ်ပင်ပေါ်မှာနားပြီးအပန်းဖြေနေတယ်နေကပူပူသူကအမွေးအတောင်ကထူထူဆိုတော့ပူအိုက်ပြီးအတော်လေးနွမ်းလျာနေကြတာပေါ့အချီအနေအရာတီငိမ့်အေးချမ်းတဲ့ဘဝကိုလိုချင်တဲ့ခါငက်ကလည်းအခုနေတခြားငက်တကောင်လာပြီးတိုက်ခိုက်ရင်ငါတော့ဒုက္ခပါပဲရာသီကပူလွန်းတော့အယံပင်မန်းမှာပဲလို့တွေးလိုက်တယ်အတွေးတောင်မှမဆုံးသေးဘူးကြီးကန်းတကောင်ကပြန်လာပြီးတစ်ကိုင်းပေါ်မှာနားလိုက်တယ်ခါငှက်ကိုတွေ့ရနဲ့မျက်စောင်းလှန်ထိုးပြီးဘူးကြည့်ကြည့်တာပေါ့ဒါပေမဲ့ရံမဖြစ်ချင်တဲ့ခါငှက်ကတော့ကြီးကန်းကိုမျက်နှာချိုချိုလေးထားပြီးပြန်ကြည့်လိုက်တာပေါ့ခါငှက်ကရံဖြစ်တယ်ဆိုတာကလွဲတဲ့အလုပ်ပဲသူငါကိုမိုက်ကြည့်ကြည့်လို့လဲငါဘာမှဖြစ်သွားတာမှမဟုတ်တာစိတ်ကောင်းကောင်းထားပြီးငါဆက်ဆံလိုက်ရင်တကောင်နဲ့တကောင်ပြေလည်သွားနိုင်တယ်လို့ဆိုပြီးပေါ်ရွှေပြုံးချိုတဲ့မျက်နှာလေးနဲ့လှမ်းကြည့်လိုက်တော့ရံဖြစ်ချင်လို့ရံလိုနေတဲ့ကြီးခမားဥကြောင်ကြောင်ဖြစ်သွားပြီးဘာလို့ရမှန်းမသိအောင်ဖြစ်သွားရတယ်။ဒါပေမဲ့ကြီးကခက်ထန်တဲ့မျက်နှာလေးကိုအသာလျှော့ပြီးခက်တီတီနဲ့စိုက်ကြည့်နေလိုက်တယ်။ကြီးနားနေတဲ့တိကိုင်းကခါငှက်နားနေတဲ့ခိုင်းနဲ့မျက်ဆောင်ထိုးလောက်ပဲရှိတာလေ။ခါငှက်ကမင်္ဂလာပါကိုကြီးကြီးရဲ့
ဘဲများသွားစရာရှိလို့ပါလေလို့မုံမုံရီရီနဲ့နှုတ်ဆက်လိုက်တာပေါ့ကြီးလဲဘာပြောရမှန်းမသိအောင်ဖြစ်သွားပြီအော်ဘာရဲ့မဟုတ်ပါဘူးညီလေးခါငှက်ရဲ့ဟုတ်ကိုတီတီပါပဲလို့ပြန်ဖြေခဲ့တယ်ခါငှက်ကလည်းအေးဗျာကိုကြီးကြီးတို့ကတော့အစာတောင်မှခက်ခက်ခဲခဲရှာစားစရာမလိုဘူးစာရာနဲ့ရုတ်တရက်ထားပြီးလှမ်းကြည့်လိုက်ပြီးတော့အလစ်တုပ်ပြေးလိုက်တာနဲ့အစာကိုအလွယ်တကူရနေတာပဲနော်ကျွန်တော်ကြတော့ဘာညံ့တယ်လဲမမီးနဲ့ကိုစားဖို့အစာတောင်ဘမရှာရမှမသိဘူးတနေ့တနေ့ဝမ်းပြေဖို့အတွက်စူးစားရှာနေရတယ်တကယ်တော့လေကိုကြီးကြီးရတဲ့ရံမဖြစ်ရေးကိုဦးစားပေးနေတဲ့ခါငှက်ကလည်းကြည်တော့ကြလောက်မယ်စကားကြွကြလေးပြောပြီးနှုတ်ဆက်ချီးမွန်စကားပြောလိုက်တော့ကြီးခမရံလိုနေတဲ့စိတ်တွေပျောက်ပြီးတော့ခါငက်ကိုအတော်လေးသဘောကျသွားတယ်ကြီးကအောင်မဒီကောင်သဘောကောင်းတာပဲခင်မင်စရာတော်တော်ကောင်းတဲ့ခါငက်ပဲလို့တွေးပြီးခက်ပြုံးပြုံးလေးနေပြီးတော့ကျုပ်ကမတော်ပါဘူးဗျာတော်တာကညီလေးခါငက်ပါလို့စကားပြန်ပြောလိုက်တယ်အရီလိုနဲ့ကြီးနယ်ခါငတ်တို့ဟာဟိုအကြောင်းဒီအကြောင်းထွေရလေးပါစကားပြောဖြစ်သွားပြီးခင်မင်းသွားကြတာပေါ့စကားပြောဖြစ်သွားပြီးဆိုတော့လူတဘာဝနဲ့မချတော့ဘူးလေတယောက်ကိုတယောက်ရန်သူလို့မြင်နေသူတွေရင်းနှီးကြွမ်းဝင်သွားတဲ့အခါတယောက်နဲ့တယောက်အတွင်းတိတိမြင်လာကြပြီးစိတ်သက်ပြောင်းလဲလာတတ်တဲ့တဘာဝကြောင့်ပဲတကောင်နဲ့တကောင်ခင်မင်းစွာစကားပြောဆိုမိကြတော့ခင်မင်းစရာကောင်းတဲ့အကောင်လေးမှန်းသဘောပေါက်လာကြတယ်။ခါငက်ကကိုကြီးကြီးကအတော်ခင်မင်းစရာကောင်းတဲ့သူပဲနော်။ကျွန်တော်တို့အတူတူနေကြရအောင်လားယင်လို့ပြောလိုက်တယ်။ကြီးကန်ကလည်းအေးကွာမင်းလည်းအတော်ခင်မင်းစရာကောင်းတဲ့သူပါပဲညီလေးခါငက်ရဲ့။ဒီတော့ငါတို့ဒီတပင်ကြီးမှာပဲအတူတူနေကြတာပေါ့ကွာလို့ပြန်ပြောတယ်။ဒါနဲ့ပဲကြီးနယ်ခါငတ်တို့ဟာတစ်ပင်ကြီးတပင်မှာအတူတကွနေထိုင်ခဲ့ကြတယ်။အချိန်ကာလကြာမြင့်လို့ရင်းနှီးမှုအတိုင်းအတာမြင့်လာတဲ့အခါတကောင်ကိုတကောင်ကမလေးစားတဲ့သဘာဝတွေဝင်လာကြကြတာဓမ္မရာပဲမဟုတ်လား။ဒါပေမဲ့ကြီးနယ်ခါငတ်ကတော့အဲ့ဒီလိုမဟုတ်ဘူးတဲ့။သူတို့ကတကောင်ကိုတကောင်လေးလေးဆဆရင်ရင်ကြီးကြီးနဲ့ပဲပေါင်းသင်းဆက်ဆံကြတယ်။ကျန်တဲ့ငှက်တွေကတော့ကြီးနယ်ခါရဲ့ပေါင်းသင်းဆဆန်ရေးကိုစိတ်ဝင်တစားနဲ့မျက်လုံးတောက်တောက်ကြည့်နေကြတာပေါ့သူတို့အထင်ကဒီနှကောင်ခက်ကြကြခင်ခင်မင်မင်နဲ့ပေါင်းသင်းဆဆန်နိုင်စွမ်းရှိမှမဟုတ်ဘူးလို့ကြိတ်ပြီးတွက်နေကြကြလို့ပဲဒါပေမဲ့မနှက်ဖြန်တွေများစွာကုံဆုံးသွားခဲ့ပေမဲ့ခင်မင်နေကြတဲ့သူနှစ်ယောက်ကတော့ခင်မင်မြဲခင်မင်နေခဲ့ကြတော့ငှက်တွေအတွက်အတွေးရကြနေကြတာပေါ့တနေ့တော့ငှက်အချို့ကခါငှက်နဲ့ကြီးငှက်ရဲ့ခင်မင်းမှုကိုစမ်းသက်ကြည့်ဖို့အတွက်ဆုံးဖြတ်လိုက်ကြတယ်။ဒါနဲ့ကြီးငှက်အပြင်ထွက်ပြီးအစာရှာနေတော့ခါငှက်စီကိုသွားပြီးတော့ဂုံးကြောစကားပြောကြတယ်။ငှက်တွေကကိုခါခမည်းဘာဖြစ်လို့ဒီလိုအတုံးမကြတဲ့ကြီးကန်နဲ့မိတ်ဖွဲ့ပြီးတော့အတူနေရတာလဲ။ခမည်းတော်တော်မိုက်မဲတာပဲဗျာလို့ပြောလိုက်တယ်ဆိုရင်ပဲခါငှက်ကချက်ချင်းဟာဒီလိုမပြောပါနဲ့ဗျာကိုကြီးကြီးကတကယ်ထက်မြက်တာပါကျုံနေအတူဒီအစ်ပင်မှာနေထိုင်တာကိုကကျုပ်ကိုဂုံပြူတဲ့သဘောပါပဲလို့ကန့်ကွက်စကားပြောတယ်ခါငက်ကအဲ့ဒီလိုပြောဆိုလိုက်တဲ့အခါငှက်တွေလည်းအသာလေးထွက်လာကြတာပေါ့နောက်တနေ့ခါငက်အပြင်သွားနေတော့ကြီးငက်စီကိုရောက်လာကြပြန်နေငှက်တွေကကိုကြီးနေကောင်းနေနော်ဒါနဲ့ပြောရအောင်မေဘလို့သဘောနဲ့တလောက်အတုံးမကြတဲ့ခါငှက်နဲ့ခမားကအတူတူနေနေရတာလေခမားတော်တော်ခက်တဲ့သူပဲဗျာလို့ပြောကြတယ်ကြီးငှက်ကလည်းဟာအဲ့ဒီလိုမပြောရဘူးလေကွာအဲ့ဒီညီလေးခါငှက်ကကျုပ်ထက်ထက်မြက်တဲ့ငှက်ဗျကျုံနဲ့အတူဒီသစ်ပင်သဘင်ထဲမှာနေနေတာကိုကကျုပ်ကိုဂုံပြုတ်နေတဲ့သဘောဗျတိရဲ့လားလို့ချက်ချင်းတုံ့ပြန်ပြောဆိုလိုက်တာပေါ့တကောင်နဲ့တကောင်ရဲ့စိတ်သဘောထားဖြူစင်မှုကိုစမ်းသပ်ကြည့်ပြီးတဲ့ငှက်တွေလည်းကြီးနယ်ခါငှက်တို့ရဲ့တကောင်အပေါ်တကောင်အပြန်အလှန်ထားရှိတဲ့သဘောထားကိုလေးစားအထင်ကြီးသွားကြတယ်။ဒါကြောင့်သူတို့အချင်းချင်းတိုင်ပင်ပြောဆိုပြီးတော့ဆွေးနွေးကြတယ်။ကဲငါတို့တွေလည်းကြီးနယ်ခါငှက်လိုတကောင်နဲ့တကောင်ရံမလို့ကြပဲနဲ့မိတ်ဆွေဖွဲ့ပြီးနေကြရအောင်။ရံလို့တော့အစာစားရတာတော့နောက်ကျောမလုံဘူး။ဘဲကောင်လာပြီးတော့နှောက်ရမလဲဒုက္ခပေးမလဲနဲ့အမြဲတွေးပြီးပူနေရတာ
အခုလိုချစ်ချစ်ခင်ခင်နဲ့အပြစ်မမြင်မဲနေသွားကြမယ်ဆိုရင်ဒိုးရရရဲ့ဘဝဟာလည်းကြီးနဲ့ခါငှက်တို့လိုအေးချမ်းသာရသွားမှာအမှန်ပဲလို့ပြောဆိုကြတယ်။အရင်နေ့ကစပြီးငှက်တွေအလုံးဟာတကောင်နဲ့တကောင်ခင်ခင်မင်းမင်းတလေးတစားနဲ့ပေါင်းသင်းဆက်ဆက်နေထိုင်သွားကြတယ်။ဘဝတာယာကြီးမှာမရှိမဖြစ်ဖြစ်တဲ့အရာတစ်ခုကတော့ငြင်းကြက်မှုပဲလေတယောက်နဲ့တယောက်ပေါင်းနေဆက်ဆံမှုအစဉ်ပြေအောင်နေမှာအဲ့ဒီငြင်းကြက်မှုကိုရနိုင်တာပေါ့ဒီအချက်ကိုထောက်ပြထားတဲ့ငှက်လေးတွေရဲ့ငြင်းကြက်ရေးကတော့မငြင်းကြက်ခြင်းကာလကငှက်တွေဟာနေရထိုင်ရစားရတောက်ရတာဘောင်းအလွန်ကျင်းမြောက်နေခဲ့တယ်ကြီးနယ်ခါရဲ့နမူနာကိုယူပြီးငြင်းကြက်မှုနဲ့ပူပေါင်းနေထိုင်ကြတဲ့အခါသူတို့ရဲ့စကြက်လွင်ပြင်ကလည်းကျယ်ပြန့်လာခဲ့တာပေါ့ကွယ်အခုတင်ဆက်ပေးမှာကတော့မိုးမခရွက်မြခုံးဆိုတဲ့ဘာသာပြန်ပုံပြင်လေးပဲဖြစ်ပါရဲ့ရှင်ဟိုးရှိရှိတုန်းကချင်းလျန်းလို့ခေါ်တဲ့မိမပြိုလေးတယောက်ရှိရယ်သူမကမိုးမခခိုင်းလေးတစ်ခိုင်းလိုစက်တရေရှိပြီးကြောက်စိမ်းရုပ်တူကလေးလိုမျိုးလှပါရယ်သူမရဲ့အလှကိုဖျက်ဆီးနေတဲ့အရာကတော့တစ်ခုပဲသူမရဲ့ဘဲဘဲမြခုံးမှာငယ်စဉ်ကမတော်တဆထိခိုက်ရရှိခဲ့တဲ့အမရွလေးတစ်ခုကြောင့်ပေါ့တနေ့တော့တထေသာတူဖြစ်တဲ့ဟူဖန်လို့နမည်ရှိတဲ့ချောမောလှပါတဲ့လူငယ်တူဦးဟာငှက်ဥရှာဖို့တစ်ပင်တစ်ပင်ပေါ်ကိုတက်သွားခဲ့တယ်။အောက်ဘက်ကိုအုံနေရန်ကြော်ပြီးကြည့်လိုက်တဲ့အခါဥယင်ထဲမှာမိမပြိုတူဦးအချုံနေတာကိုတွေ့လိုက်ရတယ်။ဒဏ်ရာမရှိတဲ့မြခုံးကသူ့ဘက်မှာရှိနေတာကြောင့်သူတွေ့ဘူးသမျှမိန်းကလေးတွေထဲမှာသူမအလှဆုံးပဲလို့ဝူဖန်ထင်မြင်သွားတာပေါ့သူမကိုသူပို့ပြီးတော့ကြည့်မိလေသူမအကြောင်းကိုပို့ပြီးတော့စဉ်းစားမိလေသူမကိုပို့ပြီးတော့ချစ်ခင်လာမိလေပေါ့သူမကိုလက်ထက်လိုကြောင်းအရင်ညာမှာပဲသူ့ရဲ့မိဘတွေကိုတွားပြောခဲ့တယ်သူတို့ရဲ့အိမ်ကြီးစင်းအောင်သွဲအပွားကြီးတူကဲအခုအညီကိုယူတာပေါ့အောင်တဲ့အဖွားကြီးကိုလက်ဆောင်များစွာနဲ့အကြိမ်ကြိမ်သွားစေပြီးလက်ထပ်ဖို့အတွက်စီစဉ်ကြတယ်။ဒါပေမဲ့အောင်တဲ့ကဝူဖန်ကိုမိန်းကလေးကဇာရိတ်တာကောင်းနေချမ်းသာတယ်လှလဲလှတယ်။ဒါပေမဲ့သူ့ရဲ့အလှမှာချွင်းချက်တခုတော့ရှိတယ်။လက်ထပ်ဖို့ရိရှေ့ဆက်ပြီးမစင်စားခင်မှာတတိချာချာစင်စားပါလို့ပြောတာပေါ့။ဝူဖန်ကလည်းသူ့ကိုကျွန်တော်တွေ့ပြီးပါပြီ။သူလှပါတယ်လို့ပြန်ပြောတာပေါ့။သူဘာမှထပ်မကြားကျင်တော့ဘူးလေ။ဒါနဲ့နောက်ဆုံးလက်ထက်ပွဲကိုစီစဉ်ခဲ့တယ်။မိန်းကလေးရဲ့အမခြံဝင်းဟာရက်နီးရဝေကလက်ဖွဲ့ရီးစုပုံနေတာပေါ့။ဒါပေမဲ့သရိုးသမီးလေးကတော့မပြောနိုင်ပါဘူး။သူမရဲ့မျက်ခုံးတန်ရာကိုသူမခင်ဖို့ပထမအကြိမ်စတွေ့ရင်ဒေါသထွက်ပြီးတော့စိတ်ပြတ်သွားမှာကိုသူမစိုးရင်ခဲ့တယ်။ဒါပေမဲ့သူမရဲ့မိခင်ကတော့သမီးရဲ့မျက်ခုံးနဲ့ပတ်သက်ပြီးအောင်သွေးကတငယ်ကိုပြောပြမှသိကြပါရဲ့။ဒါပေမဲ့သူသမီးကိုလက်ထပ်ချင်နေတာပဲလို့ဖြောင်းဖြားရှာတာပေါ့။ဧကံပွဲမှာစားတောက်နေတဲ့ဧသည်တွေကြားရီမောပြောဆိုနေတဲ့သူမရဲ့လှပချောမောတဲ့ခင်မုန်းကိုမျက်နှာဖုံးပေါ်ဝါကြားကနေမြင်နေရပေမဲ့သူမမပြောနိုင်ဘူး။အခန်းအနာနဲ့ဧကံစားတောက်ပွဲတွေပြီးလို့ဧသည်တွေပြန်သွားကြတဲ့အခါတတို့သားလဲတတို့သမီးရဲ့မျက်နှာဖုံးစားဘဝကိုခွာချလိုက်တာပေါ့ထိုအခါသူမရဲ့မျက်ခုံးအမာရွက်ကိုမြင်ရတော့သူအံ့ဩစွာနဲ့ငေးကြည့်နေခဲ့မိတယ်မျက်နှာပြက်နေတဲ့ခင်မုန်းကိုတွေ့တဲ့အခါသူမလဲတနာစရာနဲ့စိတ်စည်စနာကောင်းတဲ့ကိုကျမရဲ့မျက်ခုံးအမာရွက်အကြောင်းအောင်တယ်ကမပြောဘူးလားဟင်ကျမငေးစဉ်တုန်းကရခဲ့တဲ့ဒဏ်ရာပါမိဘတွေနဲ့အတူရဝေးကမိတ်ဆွေတွေစီကိုတွားလေတော့ကပါကျမပန်းချန်ထဲမှာကစားနေတော့လူငယ်ကလေးတယောက်ကခဲလုံးကြီးတစ်လုံးနဲ့ပစ်လိုက်ပါတယ်သူကျမကိုတမင်ပစ်လိုက်တာမဟုတ်တာတော့သိကြတယ်ဒါပေမဲ့ခဲလုံးကကျမနှစ်ကူးကိုမှန်သွားတာကြောင့်ဒီတန်ရာရလာတာပါကျမမှာအခုလိုချွရင်းချက်ရှိနေလို့ကျမစိတ်မကောင်းပါဘူးလို့ပြောလိုက်တာပေါ့ဝူဖန်ကလည်းအော်အချစ်ရဲ့ညီမကိုခဲနဲ့ပေါက်တဲ့ကောင်လေးရဲ့နာမည်ဘလူခေါ်တယ်လို့မေးတယ်။ချင်းလင်းကလည်းဟဲ့အင်းကျမမသိဘူး။သူလည်းကျမလိုအလေလာတဲ့တူပါပဲလို့ပြန်ဖြေတာပေါ့။ဒီတော့ဟူဖန်ကညီမကစားတဲ့ပန်းချန်ကပီကင်းမျိုးကလီမီသားစုရဲ့ပန်းချန်လားလို့ထပ်မေးလိုက်တယ်။ဒီတော့မှချင်းလင်းလည်းအော်အခု
ဘလို့လုပ်တည်တာလဲလို့ပြန်ပြောတယ်။ဟူဖန်ကလည်းညီမကိုခဲနဲ့ပြစ်တဲ့ကောင်လေးကအကိုပဲ။အကိုမိပါတွေကမကြခဏပြောဘူးလေ။လီမီသားစုရဲ့ပန်းချံမှာအကိုခဲနဲ့ပေါလို့ကောင်မလေးတယောက်ရဲ့နှစ်ဖူးကွဲသွားတယ်တဲ့။အကိုနဲ့ညီမတို့လက်ထပ်ဖြစ်တာနှစ်တကြားတွေစီစဉ်ပေးတာပဲဖြစ်မှာ။ဒါမှအကိုမိုင်မဲတဲ့အပြစ်တွေကိုကြည်နိုင်မယ်လေ။အကိုဘာလို့ရမလဲဆိုတာသိပြီလို့ပြောပြီး သူကအကောင်းစားမင်းအနက်ကိုရှာယူပြီးသူ့ရဲ့အကောင်းဆုံးစာရေးစုပ်တန်နဲ့မျက်ခုံးတန်ရပေါ်မှာမျက်ခုံးမွေအစ်စ်ကိုဆွဲပြလိုက်တယ်။အဲ့ဒီမျက်ခုံးမွေကမိုးမခရွတ်တရွတ်လိုပဲတင်းငယ်ပြီးကွေးညွန့်နေတာပေါ့။အဲ့ဒီမျက်ခုံးမွေကချင်းလင်းရဲ့၆ပြည့်ကင်းတဲ့တစ်ဖက်ကမျက်ခုံးမွေလိုပဲလှပါလာကြဘသူမှအတုနဲ့အစ်စ်ကိုမခွဲခြားနိုင်တော့ဘူး။သူတို့ချက်တုံးတို့လည်းပျော်ရွှင်စွာနဲ
wun fan ga to chang phit paw la de dan ya paw ma mo ma kha ywet lo myet khong mwe ate ko ta khu bi ta khu swae swae pe ni ya ba do de kwe paw myin le ga ro di niya ma be pi song twa ba bi shin na sin pe ja de prayat mya a lo mingala shi daw ni ye mya ko pai sai nai ja ba si shin